မင်္ဂလာပါမိတ်ဆွေစာဘက်သူများတင်းကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှပြောပြပေးသွားမယ့်စာအုပ်ကလေးကတော့ Jeff Keller ရေးသားထားတဲ့ Attitude is Everything စိတ်သဘောထားကအရာရာပါပဲဆိုရင်စာအုပ်လေးဖြစ်ပါတယ်စာရေးသူက Motivational Speaker တယောက်ဖြစ်ပြီးတော့မှဘဝနည်းပြတယောက်လည်းဖြစ်ပါတယ်ဒီစာအုပ်ထဲမှာ Jeff Keller ကဒေတော်ချင်းပြောဆိုခြင်းလက်တွေ့လှုပ်ဆောင်ခြင်းစတဲ့ဆွမ်းအားကြီးတဲ့အဆင့်၃ဆင့်ကိုလှုပ်ဆောင်ခြင်းအပြင်ကျွန်တော်တို့ရဲ့အတွင်းထဲကလာလာရှိမှုကိုဘယ်လိုရှာဖွေတွေးရှိနိုင်ပြီးထိန်းချုပ်နိုင်မလဲဆိုတာကိုရှင်းပြထားပါတယ်Jeff Keller ကဒီစာအုပ်ထဲမှာရှင်းပြထားသမျှနည်းလမ်းတွေအားလုံးကသူကိုယ်တိုင်လက်တွေ့ဘဝမှာအသုံးချခဲ့ပြီးဖြစ်တယ်ဆိုတာလည်းပြောပြထားပါတယ်။ပြီးတော့ဒီနည်းလမ်းတွေအားလုံးမှာသင်ရဲ့ဘဝကိုလုံးဝပြောင်းလဲသွားစေဖို့အစွမ်းအားတွေရှိပါတယ်။လက်ရှိချိန်မှာသင်ကဘလို့ပဲကောင်းနေပါစေ၊ဆိုးနေပါစေဒီစာအုပ်ကသင်ကိုပူညီပေးပါလိမ့်မယ်။တကယ်လို့သင်ကအစိုးမြင့်သမားဖြစ်နေရင်ဒီသဘောတရားတွေကိုအသုံးပြုခြင်းအပြင်သင်ရဲ့စိတ်သဘောထားတွေကိုအစိုးဘက်ကနေအကောင်းဘက်ကိုပြင်ဆင်ပြောင်းလဲနိုင်ပါလိမ့်မယ်။တကယ်လို့သင်ကအကောင်းမြင့်သမားဖြစ်နေပြီဆိုရင်တော့ဒီနည်းအမတွေကိုအသုံးပြုခြင်းအပြင်အမြင့်ဆုံးသောအောင်မြင်မှုကိုရရှိနိုင်ပါလိမ့်မယ်ဒီဗီဒီယိုလေးကိုကြည့်ပြီးတဲ့နောက်မှာသင်ရဆွဲအနေနဲ့ပြေဝပြီးတော့မှအသေးအသေးသောပြင်နိုင်ရည်တွေကိုစတင်ရှာဖွေပါလိမ့်မယ်သင်ရကိုယ်ပိုင်ကလုပ်ငန်းပိုင်းဆိုင်ရာမှာကိုပေါင်းသင်းဆက်ဆံမှုတွေကအရင်ကားတက်ကိုတိုးတက်လာပါလိမ့်မယ်သင်ရစိတ်သဘောထားကိုပြောင်းလဲဖို့အတွက်အစင်းစင်သော program ကိုသိရှိနိုင်ဖို့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးပါဗီဒီယိုလေးကို like and subscribe လုပ်ထားပေးဖို့မေတ္တာရက်ခံပါရစေနောက်ထပ်လာမယ့်ဗီဒီယိုအသစ်တွေလွတ်မသွားအောင်လဲခေါင်းလောက်ကလပ်လေးကိုနှိပ်ထားပြီး notification တွေကိုဖွင့်ထားလိုက်ပါခေတ္တဆွေးနွေးစလိုက်ကြရအောင်ခင်ဗျNumber 1. Success begins in the mind. အောင်မြင်မှုဆိုတာစိတ်ထဲခါနေစတာပါ။ William James ကလူသားတွေဆိုတာသူတို့ရဲ့စိတ်သဘောထားတွေကိုပြုပြင်လိုက်တာနဲ့သူတို့ရဲ့ဘဝတွေကိုပြောင်းလဲနိုင်တယ်လို့ပြောခဲ့ပါတယ်။ဒီစာအုပ်ရဲ့စာရေးဆရာ Jeff Keller ကတရားဝင်ရှိနေတယောက်ပဲဖြစ်ပါတယ်။နောက်ပိုင်းမှာတော့သူက Motivational Speaker တယောက်အနေနဲ့လုပ်ကိုင်ဖို့ဆုံးဖြတ်ခဲ့ပါတယ်။ဒီအချိန်တွေကသူ့ဘဝရဲ့အခက်ခဲဆုံးသောအချိန်တွေဖြစ်ပေမဲ့ဒီအချိန်တွေအတွင်းမှာပဲသူကအများကြီးသင်ယူခဲ့ရပါတယ်။သူကဘဝမှာရည်တည်နိုင်မှုဆိုရင်သင်ရကိစ္စတွေများကြီးနဲ့ရင်ဆိုင်ရမယ်လို့ပြောခဲ့ပါတယ်။သင်ရဲ့ဆုံးမချက်ကိုအခြားလူတွေကခွင့်ပြုပေးမပြီးရင်ဆိုင်ရမယ်။ဒါပေမဲ့သင်ကခွင့်လွှတ်တတ်ဖို့ကိုသင်ယူထားရမယ်။ဘာကြောင့်လဲဆိုတော့တကတလေဘဝမှာအမြင့်ကိုခုန်နိုင်ဖို့အတွက်အောင့်နိုင်မီအားယူရတဲ့အခောက်တွေဆိုတာရှိပါတယ်။ Jeff ကစနေလောက်ကိုဥပဒေပညာကိုလေ့လာပြီးတဲ့နောက်မှာရာထူးအတော်ကြီးမားတဲ့ရှေ့နေကြီးတယောက်ဖြစ်လာခဲ့ပါတယ်။ဒါပေမဲ့သူကနောက်ပိုင်း Motivational Speaker တယောက်ဖြစ်လာတဲ့အချိန်မှာတော့သူ့ရဲ့တိဆောက်ပြီးသားအသက်မဝန်းကြောင်းအလို့ဝင်ွေအရာအလုံးကိုဆွန့်လွတ်ခဲ့ရပါတယ်။ဒါကသူ့အတွက်လွယ်ကူတဲ့ဆုံးမချက်မဟုတ်ခဲ့ပါဘူး။ဒါပေမဲ့သူက Jeff Brown JR ရဲ့သင်ကိုယ်သင်ပြောင်းလဲပြနိုင်တဲ့စွမ်းအားကိုဘရောမရှော့မတော့ပါနဲ့ဆိုတဲ့လက်ကင်စကားတစ်ခုကိုအမြဲလိုက်နာခဲ့ပါတယ်။ကောင်းမွန်တဲ့စိတ်သဘောထားဆိုတာကသင်ရဲ့ကောင်းမွန်တဲ့မနက်ပြန်အတွက်နိုင်ငံကူးလက်မှတ်တစ်ခုလိုပါပဲ။ကျွန်တော်တို့ရဲ့စိတ်သဘောထားဆိုတာကအပြည့်ဘက်ကပါကြီးကိုမြင်ရတဲ့ပရင်းပေါက်တစ်ခုလိုပါပဲ။ဒါကြောင့်ကျွန်တော်တို့ရဲ့ပရင်းပေါက်ကိုအသက်ရှင်းထားဖို့လိုပါတယ်။ William ကဒီနေရာမှာ Sarah နဲ့ Sam ဆိုတဲ့လူနှစ်ယောက်ရဲ့ဥပမာကိုပြောပြပေးထားပါတယ်။ Sarah နဲ့ Sam တို့ကနေလဲစားစားချိန်မှာဒူညီတဲ့အချိန်၊ဒူညီတဲ့ဆိုင်မှာပဲစားတောက်နေရှိတယ်။နေရာစလုံးကသူတို့ရဲ့ဟင်းလျာကိုလည်းတစ်ချိန်တည်းမှာပဲယူလို့ရှိပြီးတော့မှဆိုင်ကလည်းနေရာစလုံးကိုတေချာဝန်ဆောင်မှုပေးပါတယ်။ဒါပေမဲ့နေရာစလုံးရဲ့တုံ့ပြန်မှုကအယံကိုကွာခြားလွန်ပါတယ်။ဆာရာကဆိုင်ထဲကိုအပြုံးလေးနဲ့ဝင်လာတက်ပြီးတော့သူ့ရဲ့စိတ်သဘောကိုနိဟန်ထားနဲ့ body language ဆာရာတွေကအယံကိုအပြုသဘောဆံပါတယ်။ဆာရာကနေလဲစာကိုကောင်းကောင်းစားတယ်။ဆိုင်ဝန်တန်းတွေကလည်းဖော်ရွှေတယ်။ပြီးရဲ့လုပ်ကိုပြပြရွှေရွှေပဲပြန်သွားလိမ့်ရှိတယ်။အခြားတစ်ဘက်မှာတော့ဆမ်ကဆိုင်ထဲကိုဝင်လာကလေးကဒေါသတကြီးနဲ့ပါ။သူ့ရဲ့ body language ကိုအနေထားစိတ်သဘောထားအားလုံးကအယံကိုမကောင်းမြင်လွန်ပါတယ်။စကွဲရုံးမလေးကသူ့ရဲ့အမားကိုအချိန်မီမယူတာနဲ့သူကစပြီးတော့မှအော်ဟစ်တော့တာပဲ။သူမသားတွေကအမြင်ရောက်မလာဘူးဆိုရင်လေသူကဒေါသထွက်သက်ပါသေးတယ်။ပြီးတော့အစားအစာတွေရောက်မလာသေးလို့ဘေးရှင်းမှုခေါင်းနေတာမလာသေးလို့စသဖြင့်မိမျိုးစုံနဲ့မကြင်မနဲ့ပြောဆိုနေပါသေးတယ်။ဆာရာနဲ့ဆမ်တို့ကတူညီတဲ့ဆိုင်လေးတစ်ဆိုင်ထဲမှာမတူညီတဲ့အတွေ့အကြုံတွေကိုပေးခဲ့ပါတယ်။နောက်စလုံးကတော့တူညီတဲ့ဝန်ဆောင်မှုကိုရရှိခဲ့ပြီးမြက်ဆာရာကတော့လောကကြီးကိုအကောင်းမြင်တဲ့စိတ်သဘောထားနဲ့ကြည့်ပြီးတော့ဆမ်ကတော့အဆိုးမြင်စိတ်နဲ့ကြည့်ခဲ့ပါတယ်။အကောင်းမြင်စိတ်နဲ့အဆိုးမြင်စိတ်ကြားထဲမှာကွာခြားချက်အချို့ရှိပါတယ်။အကောင်းမြင်စိတ်ကငါလုံနိုင်တယ်လို့တွေးနေချိန်မှာအဆိုးမြင်စိတ်ကပြဿနာတွေကိုပဲတွေးနေပါတယ်။အကောင်းမြင်စိတ်ကဘလို့ဖြစ်ရှင်းရမလဲဆိုတဲ့နီးလန်းကိုပဲအမြဲတွေးပါတယ်။အဆိုးမြင်စိတ်ကတော့သူတစ်ပါးစီမှာအပြစ်တွေကိုပဲရှာနေခြင်းအကောင်းမြင်စိတ်ကသူများရဲ့ကောင်းချက်တွေကိုမြင်အောင်ကြည့်ပါတယ်။အဆိုးမြင်သမားတွေကသူတို့မှမရှိတာကိုပဲတွေးနေပြီးမြဲအကောင်းမြင်သမားတွေကတော့သူတို့ရဲ့ရှိတာလေးကိုပဲတန်ဖိုးထားကြပါတယ်။အဆိုးမြင်သမားတွေကသူတို့ရဲ့အကန့်အသတ်တွေကိုပဲမြင်ပြီးတော့မှအကောင်းမြင်သမားတွေကတော့ဖြစ်နိုင်ခြေတွေကိုကြော်ကြည့်ပါတယ်။ကျွန်တော်တို့ရဲ့စိတ်သဘောထားတွေကလောကကြီးကိုရှုမြင်တဲ့ပြင်ပောက်တွေပါပဲ။နံပါတ်2ကျွန်တော်တို့အားလုံးကကျွန်တော်တို့ရဲ့ဘဝတွေကိုကောင်းမွန်တဲ့စိတ်သဘောထားတွေစိတ်ပတင်းပေါက်တွေနဲ့စတင်ခဲ့ကြပါတယ်။ကလေးငယ်တွေကအများအားဖြင့်ပြောင်းရွှေ့နေပြီးတော့မှပျော်နေလေးရှိကြတယ်။သူတို့ကအသက်ဆန်းတွေကိုလေးလာလူစိတ်ရှိကြတယ်။ငယ်စဉ်ကကလေးတယောက်ကလမ်းလျှောက်တွေလိုခြုံလဲသွားရင်ရီမောပြီးတော့မှပြန်ထပါတယ်ပြီးတော့ထက်လန်းပါတယ်။ဒီလိုမျိုးသူကတစ်ပတ်လောက်တစ်လားလောက်ကိုနောက်ဆုံးလမ်းလျှောက်နိုင်တဲ့အထိလှုပ်ဆောင်နိုင်ပါတယ်။သူရဲ့စိတ်ပိုင်းဆိုင်ရာပတင်းပေါက်လေးကအသက်ရှင်နေပြီးတော့ဘာကိုမဆိုသူလုံနိုင်နေဆိုတဲ့အကောင်းမြင်စိတ်လေးကဖြစ်ပေါ်လာခဲ့ပါတယ်။ဒါပေမဲ့ဘဝကြီးကစပြီးဆိုးရွားလာတဲ့အခါမှာစိတ်ပတင်းပေါက်လေးကညစ်ပတ်လာခဲ့တယ်။မိဘတွေဆရာသမားတွေရဲ့ပြစ်တင်ပြောဆိုမှုတွေ
ပယ်ချခံရခြင်းအမိုက်တွေတန်တရားတွေနဲ့အရန်ကိုညက်ပတ်ပီတင်နေခဲ့ပါတယ်။ဒီစိတ်ပိုင်းဆိုင်ရာပြင်ပောက်လေးကိုဘယ်လိုတန်ရှင်းလုပ်မလဲဆိုတာကိုကျွန်တော်တို့ကသိယူနိုင်ပါတယ်။နံပါတ်3စိတ်ပြင်ပောက်တွေကိုဘယ်လိုတန်ရှင်းလုပ်မလဲ။ကျွန်တော်ရဲ့စိတ်သဘောထားလေးတွေကိုပြောင်းလဲလိုက်အောင်ပါပဲ။ဒါမှကျွန်တော်တို့ကလောကကြီးကိုကြီးကြီးလင်းလင်းမြင်ရမှာပါ။ကျွန်တော်ရဲ့စိတ်ပြင်ပောက်ကိုတန်ရှင်းတဲ့အခါမှာကျွန်တော်တို့ကလောကအသစ်ကိုစပြီးတော့မှတွေ့မြင်လာခဲ့ရပြီးမောကြမှုတွေစိတ်ထက်ကြဆင်းမှုတွေအားလုံးကအဆုံးသတ်သွားခဲ့ပါတယ်။ကိုကိုကိုလည်းယုံကြည်မှုတွေကိုတိုးလာခဲ့ပါတယ်။ကျွန်တော်ရဲ့စိတ်ပြင်ပောက်လေးကိုတန်ရှင်းအောင်ထားဖို့ကကျွန်တော်တို့ရဲ့အလုပ်ပဲဖြစ်တယ်လို့တခြားလူရဲ့အလုပ်မဟုတ်ပါဘူး။လူတွေကဒီအကြောင်းကိုတိုက်တွန်းပေးနိုင်ပေမဲ့အဆုံးမှာတော့ကျွန်တော်တို့ကပဲကိုယ်တိုင်ကိုယ်ကျလှုပ်ဆောင်ရမှာဖြစ်ပါတယ်။ကျွန်တော်တို့မှအများကြီးရွေးချယ်စရာရှိပါတယ်။ကျွန်တော်တို့ရဲ့စိတ်ပြင်ပောက်ကိုဒီအတိုင်းပဲညင်ညပပနဲ့ဆက်ထားပြီးတော့မှလောကကြီးကိုဒီအတိုင်းပဲဆက်ကြည့်မလား။ဒါမှမဟုတ်ကျွန်တော်တို့ကတန်ရှင်းပြီးတော့ပူကောင်းပူတောက်ပပြီးတော့မှနေအောင်ကြီးဖြာနေတဲ့မြင်ကွင်းကိုကြည့်မလားဆိုတာကသင်ရဲ့ရွေးချယ်မှုပါပဲ။ဖြူတောင်းရဲ့အဆိုအရပျော်ရွှင်နေတဲ့လူတစ်ယောက်ဆိုတာကသူ့ရဲ့အခြေအနေတွေကြောင့်ပျော်ရွှင်တာမျိုးမဟုတ်ဘဲနဲ့သူ့ရဲ့စိတ်သဘောထားကြောင့်ပျော်ရွှင်နေတာဖြစ်ပါတယ်။ကျွန်တော်တို့ရဲ့အလားအလာတွေကိုမြင့်တင်ပေးနိုင်ဖို့အတွက်ပြီးတော့ကျွန်တော်တို့ရဲ့ရည်မှန်းချက်တွေကိုရရှိဖို့အတွက်ကျွန်တော်တို့ကဘဝမှာအချိန်ကိုအခြေခံထားတဲ့ဤယာမတချို့ကိုအသုံးပြုနိုင်ပါတယ်။ဒီဤယာမတွေကိုအသုံးပြုခြင်းအပြင်လူတန်းပေါင်းများစွာကလုံးဝကိုအောင်းအဖွေရကောင်းတဲ့ရလဒ်တွေကိုရရှိခဲ့ပါတယ်။ဒါပေမဲ့ဒီဤယာမတွေကိုအသုံးပြုဖို့ကအကောင်းမြတ်စိတ်ရှိဖို့လိုပါတယ်။ကျွန်တော်တို့ရဲ့အောင်မြင်မှုဆိုတာကကျွန်တော်တို့ရဲ့စိတ်သဘောထားကြောင့်ပဲစတင်ပြီးဒါကြောင့်ပဲအဆုံးသတ်သွားကြပါတယ်။ကျွန်တော်တို့ကအကောင်းမြတ်စိတ်နဲ့ဒီဤယာမတွေကိုပေါင်းစပ်လိုက်တဲ့အခါမှာဘယ်အရာကမှကျွန်တော်တို့ကိုဒါစီလို့မရတော့ပါဘူး။အောင်မြင်တဲ့စာရေးဆရာနဲ့လုံဆော်ကြီးပြောဆိုသူတယောက်ဖြစ်တဲ့အောင်နိုင်တန်ဂိလ်ကအောင်မြင်မှုဆိုတာကိုစကားလုံး6လုံးနဲ့ရှင်းပြခဲ့ပါတယ်။ကျွန်တော်တို့ကိုယ်တိုင်ကကျွန်တော်တို့တွေးလိုက်တဲ့အရာတွေဖြစ်လာခဲ့ပါတယ်။ဆိုလိုတာကကျွန်တော်တို့ရဲ့အတွေးတွေကကျွန်တော်တို့ကိုယ်တိုင်ဖြစ်လာခဲ့တာပါ။သူကဒီလိုအလုပ်လုပ်ပါတယ်။တကယ်လို့ကျွန်တော်တို့ကတူညီတဲ့ဘန်းနိုင်တစ်ခုတည်းကိုပဲစက်တိုင်မရမလားတွေးထားမယ်ဆိုရင်ကျွန်တော်တို့ကဒီဘန်းနိုင်ကိုရရှိဖို့အတွက်လက်တွေလှုပ်ဆောင်နိုင်ပါတယ်။ဥပမာပြောရရင် Fred ကတစ်နှစ်ကိုဒေါ်လာ3000ရှာနိုင်တယ်လို့တွေးနေပါတယ်။ဒါကြောင့်သူကလူသားတန်လိုက်လို့ပဲအလုံးမှန်သမျှကိုသူစီဆွဲဆောင်ပြီးတော့သူရဲ့ပန်းနိုင်စီကိုဥတီခဲ့ပါတယ်။ဒီလိုနဲ့ပဲသူရဲ့ပန်းနိုင်ဖြစ်တဲ့တနည်းကိုဒေါ်လာ3000ရှာနိုင်ခဲ့တယ်။တကယ်လို့ Fred ကငါရဲ့လိုအပ်ချက်တွေပိုများလာပြီ။ဒါကြောင့်ငါကပတ်စံပို့လို့တယ်။တနည်းကိုဒေါ်လာ5000ကျော်ရှာနိုင်မှုလိုတယ်လို့ပြောခဲ့ပြီးမဲ့ဒါလောက်ငွေပမာဏကိုတော့ရှာဖွေနိုင်မှုကိုသူကယုံကြည်ချက်မရှိပါဘူး။ဒီလိုသာဆိုရင်တော့ Fred ကသူရဲ့ပန်းနိုင်ဖြစ်တဲ့တနည်းကိုဒေါ်လာ5000စီကိုရောက်အောင်သွားနိုင်တော့မှာမဟုတ်ပါဘူး။တကယ်လို့သူကဇက်တိုက်ကိုပဲဒီအတွေးကိုဆက်တွေးနေပြီးတော့ယုံကြည်နေမယ်ဆိုရင်သူကတနည်းကိုဒေါ်လာ5000ရှာဖွေနိုင်စွမ်းရှိလာမှာဖြစ်တယ်လို့သူရဲ့ရည်မှန်းချက်ကိုရရှိနိုင်မှာဖြစ်ပါတယ်။ Number 4 ကျွန်တော်တို့ကကျွန်တော်တို့တွေးတောလိုက်တဲ့အရာတွေနဲ့ထပ်တူဖြစ်လာတာမျိုးကို Law of Dominant Thought အတွေးများရဲ့လွှမ်းမိုးမှုခံခြင်းနိယာမလို့ခေါ်ပါတယ်။ဒီနိယာမငါဆိုတာကလွှမ်းမိုးမှုပဲဖြစ်ပါတယ်။ကျွန်တော်တို့ကအကောင်းမြင်စိတ်ကိုဆယ်စက္ကန့်လောက်ပဲတွေးပြီးတော့ကျန်တဲ့တစ်ချိန်လုံးအစိုးမြင်စိတ်ကြီးနဲ့ထောက်လျှောက်သွားနိုင်မယ်ဆိုရင်ကောင်းသောရလဒ်တွေဖြစ်လာမှာမဟုတ်ပါဘူး။အစားလေးနည်းနည်းလျှော့ပြီးရန်နေငယ်လောက်လေ့ကျင့်ခန်းလုပ်ယူနေကျွန်တော်တို့ရဲ့ခန္ဓာကိုယ်ကတမ်းပါလာမှာမဟုတ်ပါဘူး။အလားတူပဲအကောင်းမြင်စိတ်နည်းနည်းလေးထားယူနေကတော့ကောင်းသောရလဒ်တွေကိုရရှိလာမှာမဟုတ်ပါဘူး။အနှဲငယ်ဆိုတဲ့ပမာဏကအလုံးမပြီးစီပါဘူး။ကျွန်တော်တို့ကကျွန်တော်တို့ရဲ့စိတ်တွေကိုအပြည့်အဝထိန်းချုပ်ထားဖို့လိုပါတယ်။ပြီးတော့နေ့တိုင်းနေ့တိုင်းကိုကျွန်တော်တို့ရဲ့အလေးချင်းဖြစ်လာသည့်အထိအကောင်းမြင်စိတ်ထားဖို့လိုအပ်ပါတယ်။အတွင်းများရဲ့လွမ်းမှုမှုနိယာမအရာကျွန်တော်တို့မှတ်ထားရမှာကကျွန်တော်တို့ရဲ့အကောင်းမြင်အတွေးတွေကလွမ်းမှုမှုရှိနေရပါမယ်။ဒီနိယာမစာရေးသူကသူ့ရဲ့ကိုယ်ပိုင်အတွေးချုပ်တွေကိုဝီမျှထားပါတယ်။သူက6လလောက်ကိုအာရုံအပြည့်အဝစိုက်ပြီးတော့ရင်းနှီးမြှုပ်နှံမှုအတွက်အိမ်နှလုံးဝယ်ဖို့ကိုတွေးခဲ့ပါတယ်။သူရဲ့ရည်မှန်းချက်ဖြစ်တဲ့နှစ်မကုံရင်ရင်းနှီးမြှုပ်နှံအိမ်နှလုံးကိုအချိန်ပေါင်းများစွာနေ့တိုင်းခြာရေးနေလေရှိပြီးတော့မှထက်ခါထက်ခါကိုတွေးနေခံစားနေလေရှိပါတယ်။ပြီးတော့လည်းအင်ဂျင်မြေကိုယ်စားလှယ်တွေနဲ့ပိတ်ရက်တွေနဲ့ညနေခင်းတွေမှာတွေးဆောင်လေရှိပြီးတော့မှများစွာသောအိမ်တွေစီကိုလည်းလိုက်ပြီးတော့မှကြည့်ရှုလေရှိပါတယ်။1986ခုနှစ်ကုန်ကနေနှစ်မကုံရင်နှစ်ရက်လောက်ပလူမှာတော့သူကအိမ်တလုံးကိုဝယ်ယူနိုင်ခဲ့ပြီးတော့မရှိမနှောင်းမှာဒုတိယအိမ်တလုံးကိုထပ်မံဝယ်နိုင်ခဲ့ပါတယ်။စာရေးသူကသူ့ရဲ့အတွေ့အကြုံအရကျွန်တော်တို့ကကိုယုံကြည်လာတဲ့အခါမှာပြီးတော့လည်းအကောင်းမြင်တဲ့အတွေ့အကြုံကိုထိန်းသိမ်းထားနိုင်တဲ့အခါမှာရည်မှန်းချက်တွေကိုရရှိနိုင်ပါတယ်လို့ရည်သားခဲ့ပါတယ်။ကျွန်တော်တို့ရဲ့အတွေ့အမြင်တွေကမပြောင်းလဲသေးသေးကတော့ကျွန်တော်တို့ရဲ့ရလဒ်တွေကလည်းပြောင်းလဲအောင်မှာမဟုတ်ပါဘူး။ Number 5 Change your thinking သင်ရဲ့အတွေ့အကြုံကိုပြောင်းလဲဖြစ်ပါတယ်။ဒါကစိတ်လို့ရှားစီကပြောင်းလဲဖြစ်ပါတယ်။ရလဒ်ကောင်းနေရတဲ့ကျွန်တော်တို့ရဲ့အတွေ့အကြုံကိုပြောင်းလဲပြစ်နိုင်ပါတယ်။များသောအားဖြင့်ကျွန်တော်တို့ပြောဆိုနေတဲ့အရာတွေကအရန်ကိုအစိုးမြင်လို့မီးပြင်းလဲပြင်းထန်ပါတယ်။ကျွန်တော်တို့ကငါမလုံနိုင်ဘူး။ငါလုံနိုင်ရင်တလွဲတွေကြီးပဲစသဖြင့်တွေးတက်ကြပြီးတော့မှဒီအတွေ့အကြုံအားလုံးကကျွန်တော်တို့ကိုပြန်ပြီးတော့မှတိုက်ခိုက်နိုင်ပါတယ်။ဒီလိုမျိုးတွေစားငါလုံးလဲလုံနိုင်တယ်ပြီးတော့ငါရဲ့ရည်မှန်းချက်တွေကိုလည်းရစေရမယ်ဆိုပြီးတော့မှကိုကိုကိုပြောင်းလဲပြောဆိုသင့်ပါတယ်ကျွန်တော်တို့ကိုအကောင်းမြင်တဲ့စိတ်အခြေအနေမှာရှိနေစေဖို့အတွက်ကပြီးတော့လိုချင်တဲ့ရလဒ်တွေကိုရရှိစေဖို့အတွက်အစဉ်အနည်းငယ်ရှိပါတယ်အစစ်တစ်ကတော့မနက်ခင်းပိုင်းမှာ15မိနစ်ကနေမိနစ်30လောက်အထိနေ့တိုင်းကောင်းမွန်တဲ့စာအုပ်တွေကိုအကြောင်းအရာတွေကိုဖတ်ရှုပြီးတော့မှအကောင်းမြင်တဲ့ဘက်မှာပဲနေပါမိခင်စာဖတ်တာကလည်းအရင်ကအကျိုးရှိပါတယ်အစစ်နှစ်ကနေ့တိုင်းဆရာတက်ကြွစေမဲ့ program တစ်ခုကိုနားထောင်ပါဒီအစင်ကကနေတိုင်းအိမ်ကနေအလုပ်သွားပြန်လုပ်နေတဲ့အချိန်မှာလှုပ်ဆောင်နိုင်ပါတယ်။အရေးကြီးတာကနေ့စဉ်ဇက်တိုက်လှုပ်ဆောင်ဖို့ပါပဲ။ဒီလိုကောင်အဖြစ်စီမဲ့အရာတွေကိုနေ့စဉ်နားထောင်ခြင်းအပြင်
ဒီຢာတွေကကျွန်တော်တို့ဘဝရဲ့တစိတ်တစ်ပိုင်းဖြစ်လာခဲ့ပါတယ်။နောက်ပိုင်းမှာကျွန်တော်တို့ကဘဝတိုးတက်မှုအတွက်ဒီလေးချင်းမှုတွေကိုလက်တွေ့အကောင့်ထဲပေါ်ကျင့်သုံးလာခဲ့ကြပါတယ်။ဒါပေမဲ့ဒီအသံဖိုင်ဒီစကားတန်တွေကလက်တွေ့လှုပ်ဆောင်မှုမရှိဘဲနဲ့တော့အကူအညီဖြစ်လာမှာမဟုတ်ပါဘူး။နံပါတ်6ညာရင်းချင်းအောင်မြင်ဖို့ကိုတော့မတွေးထားပါနဲ့။အကောင်းမြင်စေဆိုတာကနောက်တစ်နေ့မနဲ့ရောက်တာနဲ့အောင်မြင်မယ်လို့ပြောတာမဟုတ်ပါဘူး။တရားပတ်စံကြောင့်ကိုစပြီးတွေးလိုက်တာနဲ့နောက်နေ့မိုးလင်းကောအသိစီကိုပတ်စံနေအများကြီးဝင်လာမှာမျိုးမဟုတ်ပါဘူး။အောင်မြင်မှုဆိုတာကကြိုးစားအားထုတ်မှုစိတ်ရှင်မှုနဲ့ဒီဇိုင်းမမတ်ရှိမှုအစားအသောက်တွေလိုအပ်ပါတယ်။အကောင်းမြင်ခိုင်းနေဆိုတာကနောက်ပိုင်းသင်ရဲ့ဘဝမှာပြဿနာတွေရှိမလာတော့ဘူးလို့ဆိုလိုတာမဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်တို့ကကိုယ့်ကိုယ်ကိုယ်သာယုံကြည်မှုရှိမယ်ဆိုရင်ပြီးတော့လက်တွေ့သာလှုပ်ဆောင်နိုင်မယ်ဆိုရင်ဘလို့ပြဿနာမျိုးကိုမဆိုကျော်လွှားနိုင်မှာဖြစ်ပါတယ်။ကျွန်တော်တို့ကဘဝမှာပါရီကိုပဲရရှိခဲ့ပါစေ။အားလုံးကကျွန်တော်တို့ရဲ့ယုံကြည်မှုနဲ့အတွေ့အကြုံတွေရောက်ရှိလာတာဖြစ်ပါတယ်။အောင်မြင်မှုစီကိုသွားမဲ့လမ်းတွေကိုတွေးကြည့်ပါ။နံပါတ်7အောင်မြင်မှုစီကိုသွားမဲ့လမ်းကိုပုံပေါ်ကြည့်ပါ။ကျွန်တော်တို့ကပထမဦးဆုံးကိုယ်ပါကိုလိုချင်တယ်ဆိုတာကိုစိတ်ထဲမှာရှင်းလင်းနေအောင်ပုံပေါ်ထားရပါမယ်။ Interview ခုမှာနာမည်ကြီးအစိုးရဆလင်ဒီယွန်ကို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 အောင်မြင်တဲ့ star တယောက်ဖြစ်လာမယ်။ပြီးတော့သားနဲ့ချီတဲ့လူတွေရဲ့ရှေ့မှာဖြောပြရမယ်လို့တွေးခဲ့ပူသလားမေးမြန်းတဲ့အခါသူပြပြတဲ့အဖြေကတော့ဒီလိုရရှိခဲ့တာကကျွန်မတို့အံ့ဩစရာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့ဒါတွေအားလုံးကိုကျမငါးနှစ်သားအရွယ်ကလေးကစိတ်ကူးရင်ခဲ့ရတာကြောင့်ပါတဲ့ကျွန်တော်တို့ရဲ့ကလေးဘွားကလေးကကျွန်တော်တို့ရဲ့အခြေအနေကိုဖန်တီးနိုင်ဖို့အတွက်ကျွန်တော်တို့ကမြင်အောင်နိုင်စွမ်းကိုအသုံးပြုခဲ့ပါတယ်စိတ်ကူးမြင်အောင်နိုင်စွမ်းဆိုတာကိုစိတ်ထဲကရုပ်ရှင်ဒါမှမဟုတ်အတွင်းထဲကပကြီးသို့မဟုတ်ဓာတ်ပုံလို့လည်းခေါ်ဆိုကြသေးတယ်ကျွန်တော်တို့အားလုံးကကျွန်တော်တို့ရဲ့ပေါင်းတင်ဆက်ဆံရေးတွေနဲ့အောင်မြင်မှုတွေနဲ့ဝင်ငွေဘယ်လောက်ရှိတယ်ဆိုတာနဲ့ပတ်သက်ပြီးစိတ်ထဲမှာပုံရိပ်အချို့ကိုသိမ်းဆည်းထားကြပါတယ်အဲလ်ဘတ်အိုင်စတိုင်ကအသိပညာတတ်စိတ်ကူးရင်နိုင်စွမ်းကပို့ပြီးတော့မှအရေးကြီးပါတယ်လို့ပြောခဲ့ပါတယ်နံပါတ် 8ရုပ်ပုံအသစ်တွေကိုဖန်တီးပါကျွန်တော်တို့ကအရန်ကိုယုံကြည်မှုရှိနေတဲ့ပုံစံမျိုးကိုကျွန်တော်တို့ရဲ့စိတ်ထဲမှာစိတ်ကူးယဉ်ထားတင်ပါလေဒီရုပ်ပုံကတည်းရဲ့အထွန်းမှာတော့ဖြစ်လာမှာမဟုတ်ပါဘူးဒါပေမဲ့စိတ်ရှည်သီးခံမှုနဲ့အာရုံစူးစိုက်မှုတွေကဒီစိတ်ပိုင်းဆိုင်ရာပုံရိပ်တွေအပေါ်ကိုကြာရောက်သွားပြီဆိုရင်တော့ဒီရုပ်ပုံတွေကိုလက်တွေ့ဖြစ်လာအောင်လို့ထောက်ပံ့ပေးနေမယ့်အလုပ်တွေကိုပဲလုပ်ကိုင်ဖို့အသင်ကိုတွန်းအားပေးနေပါလိမ့်မယ်နံပါတ်9သင်အတွက်တဲ့ချက်လက်မှတ်တစ်စောင်ရေးထားပါအောင်မြင်ဖို့အတွက်နောက်ထပ်နည်းလမ်းတစ်ခုကိုထပ်ပြီးတော့အသုံးပြုနိုင်ပါသေးတယ်ကျွန်တော်တို့လိုချင်တဲ့ဘေးအရာကိုမဆိုရက်စိတ်ကူးရင်ပုံရိပ်ကိုဖန်တီးနိုင်ပါလေ။အာမေကြကြတဲ့အာသာပညာရှင်နဲ့တရုတ်ဆောင်ဖြစ်သူဂျင်ခါရီကို1990ခုနှစ်မှာဘယ်သူမှမသိကြဘူး။ဒါကြောင့်ခါရီကသူ့ကိုယ်သူစေတန်းတန်ချက်လက်မှတ်တစ်ခုကိုပြန်ပို့ဆောင်ပေးခဲ့ပါတယ်။ဒီချက်လက်မှတ်ကို1995ခုနှစ်မှာပို့စတင်ခဲ့ပါတယ်။ခါရီရဲ့ပြောကြားချက်အရဒီလိုလှုပ်ဆောင်ရခြင်းကပတ်စံကြောင့်မဟုတ်ပေမဲ့သူသိနေတာကတကယ်လို့သူဟာအကောင်းဆုံးသောအတော်ဆုံးသောသူတွေနဲ့အလုပ်လုပ်နေသရွေ့တော့ဒီပတ်စံကိုဘယ်လိုပဲရှာရှာရှာနိုင်နေဆိုတာပါပဲ။1995ခုနှစ်ကလေးကရုပ်ရှင်ငါးတကားကိုဒေါ်လာ30ရခဲ့ပါတယ်။ဒီလိုတူညီတဲ့ဒီစနစ်ကလည်းတင်းအတွက်အလုပ်ဖြစ်လာနိုင်ပါတယ်။တောင်းလင်းနေလောက်အချိန်ရတဲ့ချက်လက်မှတ်တစ်စောင်ကိုတင်ချရေးပါ။နေ့တိုင်းကိုပဲဒီလက်မှတ်ကိုကြည့်ပြီးတော့မှတင်ရတဲ့ပန်းတိုင်းစီကိုအလျောက်ပြေးနေတယ်ဆိုတာကိုယုံကြည်ထားပါ။နံပါတ်10မီးရင်ကင်မရာစတင်မှုတကယ်လို့ကျွန်တော်တို့ကစိတ်ထဲမှာပုံရိပ်အသစ်တွေကိုမပန်တီးဘူးဆိုရင်ပုံရိပ်အဟောင်းတွေမှာပဲနစ်မြောနေပါလိမ့်မယ်။ခေအောင်ကရုပ်ရှင်တွေတပ်ပုံဟောင်းတွေကိုတင်သဘောကျနဲ့တက်တယ်ဆိုရင်တော့ကိစ္စမရှိပါဘူး။ဒါပေမဲ့ဒါတွေကတင်ကိုဘဝမှာနောက်ကြောင်းပြန်ဆွဲနေမယ်ဆိုရင်သင်စေရအောင်စရာကောင်းတဲ့အစွမ်းကိုသုံးပြီးတော့မှသင်ကိုယ်သင်ပူပြီးကြီးမားတဲ့အောင်မြင်မှုရှိရာစီကိုသွားနေတယ်လို့တွေးကြည့်လိုက်ပါ။နံပါတ် 11 သင်သာဒီဇိုင်းမမတ်စိတ်ထားမယ်ဆိုရင်တောင်ကြီးတစ်ခုလုံးကိုတောင်မှသင်ရှေ့ပြစ်နိုင်ပါတယ်။ဒီဇိုင်းမမတ်လုပ်မဲ့စိတ်ဆိုတာကအဆုံးစုံဆုံးသောအောင်မြင်မှုအတွက်အစီအနှစ်ပဲဖြစ်ပါတယ်။စာရေးသူရဲ့အဆိုအရသင်လိုချင်တာကိုရဖို့အတွက်လိုအပ်တဲ့စိတ်ဆွမ်းရင်ကအောင်မြင်မှုအတွက်ဘေးရကုန်မဆိုလှုပ်ဆောင်မှုဆန္ဒရှိခြင်းပဲဖြစ်ပါတယ်။ဒါပေမဲ့ဒီအထက်မှာတရားမဝင်တဲ့အရာတွေသို့မဟုတ်လူချင်းဝင်တဲ့မညီညွတ်တဲ့အရာတွေတဘာသူကိုအရင်ပေးတဲ့အလုပ်တွေတော့မပါဝင်ပါဘူး။စိတ်ဆန္ဒရှိမှုဆိုတာကစိတ်သဘောထားတစ်မျိုးပါပဲ။နံပါတ် 12. ဒီဇိုင်းမမတ်ရှိခြင်းရဲ့အစွမ်း။တရားတန်နေတဲ့တစ်ခုကိုချမှတ်တဲ့အခါမှာပြီးတော့လည်းဒါကိုရရှိနိုင်ဖို့အတွက်ဘေးအကုံစုံလှုပ်ဆောင်ဖို့အစဉ်သင့်ဖြစ်နေတဲ့အခါမှာသင်ကဒီတန်နေတဲ့တန်တွေကိုပြည့်ဝစေဖို့အတွက်လူတွေနဲ့အခြေအနေတွေကိုဆွဲဆောင်နေရတယ်လို့ပါပဲ။ဒါကသင်ရဲ့စိတ်ပိုင်းဆိုင်ရာပုံရိပ်တွေကိုလက်တွေ့အဖြစ်ပြောင်းလဲနေတာဖြစ်ပါလိမ့်မယ်။နံပါတ် 13. တကားတွေကပွင့်လာပါလိမ့်မယ်။သင်ရဲ့ဆန္ဒတွေကိုရရှိနိုင်ဖို့အတွက်တဲ့ရဲ့စိတ်ဆန္ဒကိုမြင့်တက်လိုက်တဲ့အခါမှာသင်ကလမ်းကြောင်းမှန်ကိုသိလာပါလိမ့်မယ်။သင်တွေ့ရလိမ့်မယ်လို့တခါမှမမျှော်လင့်ထားဘူးတဲ့လူတွေနဲ့လည်းတွေ့ကြုံလာရပါလိမ့်မယ်။တကားတွေအားလုံးကသင်မထင်ထားတဲ့အချိန်မှာပွင့်လာပါလိမ့်မယ်။ဒါပေမဲ့အမှန်တရားကတော့သင်ရဲ့ဒီဇိုင်းမမတ်လှုပ်ဆောင်မှုနဲ့ဒီတကားတွေကိုသင်ကိုယ်တိုင်ဖွင့်ရမှာပဲဖြစ်ပါလေ။ဒါပေမဲ့သင်ရဲ့စိတ်ကခိုင်မာယုံနေတော့အရာအားလုံးကလည်းကိုယ်သွားတာမဟုတ်ပါဘူး။ဘဝကြီးကသင်ရဲ့ရည်မှန်းချက်တွေအောင်မြင်မှုသင်ဘယ်လောက်ဆန္ဒရှိတယ်လဲဆိုတာကိုစက်ပြီးစမ်းသပ်နေမှာဖြစ်ပါလေ။ပြဿနာတွေအများကြီးလာမှာဖြစ်ပြီးတော့သင်ကိုယ်တိုင်ကလည်းအမားပေါင်းများစွာကိုလုံးမိအောင်မှာစိတ်ပြမှုပေါင်းများစွာကြုံတွေ့ရအောင်မှာဖြစ်ပါတယ်။သင်ရဲ့ရည်မှန်းချက်ကိုသင်ကလက်လျှော့ချင်လာပါလိမ့်မယ်။ဒီလိုအခြေအနေမျိုးမှာက Western Charger ရဲ့အကြံပေးမှုကအကောင်းဆုံးပါပဲ။အဲ့ဒါကတော့ဘရော့ဘရော့မအရှုံးမပေးရဘူးဆိုတာပါ။ James Corbett ဆိုသူကနောက်တစ်ချိန်လောက်ထပ်ကစားအောင်နဲ့သင်က Champion ဖြစ်လာနိုင်ပါလေ။အခက်ခဲတွေနဲ့ကြုံလာပြီဆိုရင်နောက်တစ်ခေါက်သာထပ်ကစားလိုက်ပါလို့ဆိုခဲ့ပါတယ်။သင်ရဲ့ရည်မှန်းချက်ကိုရရှိဖို့အတွက်တာလီတန်ချထားပြီးပြီဆိုရင်တော့သင်ငယ်တဲ့ရှုံးနေမှုလေးတွေကိုကျော်လွှားလာခြင်းအပြင်
သင်ကအဆုံးမှာအနိုင်ရရှိနိုင်ပါတယ်။သဲဝင်စားရုံပဲရှိတဲ့လူရောက်တရားထက်စိတ်ဆန္ဒပြတဲ့တဲ့လူကပို့ပြီးတော့မှသားလုံးပါတယ်။နံပါတ် 14 သင်ရဲ့ပြဿနာတွေကိုအခွင့်အရေးတွေအဖြစ်ဖြောင်းလဲလိုက်ပါ။ကျွန်တော်တို့ကအခက်အခဲတွေနဲ့ရင်ဆိုင်တွေ့ရနိုင်ပေမဲ့ဒီအခက်အခဲတွေမှာအခြားတစ်ဖက်ရှိပါသေးတယ်။ပြဿနာတစ်ခုဆိုတာကတခါတရံမှာအခွင့်အရေးတစ်ခုဖြစ်နေတတ်ပါတယ်။တခါတလေမှာဖြစ်လာတဲ့ပြဿနာကိုအနည်းငယ်လောက်ညှိနှိုင်းလိုက်ရုံနဲ့ဒါတွေကအခွင့်အရေးတွေဖြစ်လာနိုင်ပါတယ်။ကျွန်တော်တို့ကဘဝမှာအကောင်းမြင်တဲ့လုပ်ရက်တစ်ခုကိုဘာပြဿနာမှမရှိဘဲနဲ့ယူလို့မရနိုင်ပါဘူး။ Number 15 မွန်ချက်မှုတွေကနေအလောက်ကပြောင်းလဲခြင်းတွေဖြစ်ပေါ်လာပါတယ်။စာရေးသူကပြဿနာတွေအခက်ခဲတွေကိုအကျိုးမြတ်တွေအဖြစ်ဘယ်လိုပြောင်းလဲရသလဲဆိုတာကိုသူ့ရဲ့ကိုယ်ပိုင်ဇာတ်လမ်းလေးနဲ့ဥပမာပေးထားပါတယ်။ဥပဒေကြောင့်ကနေပွဲရပြီးတဲ့နောက်မှာသူ့ရဲ့ဘဝကြီးကပျော်ရွှင်မှုတွေပြည့်နေတဲ့နှစ်တွေမရောက်မချင်းသူကကိုတိုးတက်ဖို့အတွက်လှုပ်ဆောင်မှုတွေကိုလုံးဝစိတ်မဝင်စားပါဘူး။သူပြောခဲ့တာကရှေးနေဖြစ်ပြီးတဲ့နောက်မှာသူ့ရဲ့လုပ်ကိုစိတ်တိုင်းမကြတာမျိုးမဖြစ်ခဲ့ဘူးဆိုရင်သူကအတမဝဲကြောင့်လုပ်ငန်းကိုပြောင်းလဲဖို့ဆိုတာကတွေးမိမှတော့မဟုတ်ပါဘူး။ Channel နဲ့ Live တွေဆိုတာများသောအားဖြင့်လှပတဲ့ Band Lady စီကိုဦးတည်နေတာဖြစ်ပါတယ်။ Number 16 အခက်အခဲဒုက္ခတွေကကျွန်တော်တို့ကိုဘယ်လိုပံ့ပိုးပေးသလဲ။နာကျင်မှုတွေပြဿနာတွေအခက်အခဲတွေကကျွန်တော်တို့ကိုဘယ်လိုဖြစ်စေသလဲ။အခက်အခဲတွေကကျွန်တော်တို့ကိုအမြင်နေပွင့်စေပါတယ်။သင်ကယောဂကြီးတစ်ခုကနေပြန်ကောင်းလာတာပဲဖြစ်ဖြစ်၊သင်ရဲ့ကားဘိန်ပေါက်သွားတာပဲဖြစ်ဖြစ်၊သင်ရဲ့အိမ်ကောင်မှုကမုန်းလုံတာပဲဖြစ်ဖြစ်ဒါတွေကဖြစ်မလာမချင်းပြဿနာတွေလို့မထင်ရပါဘူး။သင်ကအလွယ်တကူကိုပဲဒီပြဿနာတွေကနေရုံထွက်နိုင်ပြီးတော့မှသင်ရဲ့ဘဝတွေကအရေးကြီးတဲ့အရာတွေကိုပဲအာရုံစိုက်ထားတတ်ပါတယ်။ခက်ခဲတွေကကျွန်တော်တို့ကိုကျေးဇူးတင်တတ်အောင်သင်ကြားပေးပါတယ်။ပြဿနာတစ်ခုပဲဖြစ်ဖြစ်အခက်ခဲတစ်ခုပဲဖြစ်ဖြစ်ကျွန်တော်တို့ကဆုံးရှုံးမှုကိုကြုံလိုက်ရတဲ့အခါမှာဘဝမှာရှိနေတဲ့အရာတွေကိုတရားရမ်းကိုကျေးဇူးတင်လာခဲ့ပါတယ်။ပုံမှန်အားဖြင့်ဆုံးရှုံးမှုနဲ့မကြုံရမချင်းလူတွေကတို့မှာရှိတာတွေကိုတန်ဖိုးမထားတတ်ကြပါဘူး။ဉာဏ်ပညာရှိတဲ့လူတွေကဆုံးရှုံးမှုနဲ့ကြုံလိုက်ရရင်တော့တို့မှာရှိတာတွေကိုပဲအာရုံစူးစိုက်ထားကြပါတယ်။အခက်ခဲတွေကကျွန်တော်တို့ရဲ့ပုံကွယ်နေတဲ့အလားအလာတွေကိုထုတ်ပေါ်ပေးပါတယ်။အရမ်းကိုခက်ခဲတဲ့အခြေအနေတစ်ခုကနေပြန်ပြီးရုံထပြီးတဲ့နောက်မှာကျွန်တော်တို့ကစိတ်ပိုင်းဆိုင်ရာမှာခန္ဓာအားရှိလာခဲ့ပါတယ်။ဘဝကြီးကသင်ကိုမျိုးစုံဆန်းသက်ပြီးသင်ကအောင်မြင်ပြီးဆိုတာနဲ့နောက်တဲ့စင်ကုန်မှုတစ်ခုအတွက်သင်ရအစင်သက်ဖြစ်နေပြီဖြစ်ပါတယ်။ပြဿနာတွေနဲ့အခက်အခဲတွေကကျွန်တော်တို့ရဲ့အကောင်းဆုံးဆိုတဲ့အခြေအနေတွေကိုဆွဲထုတ်ပေးပါတယ်။အခက်အခဲတွေကကျွန်တော်တို့ကိုပြောင်းလဲမှုတွေကိုလှုပ်ဆောင်မှုနဲ့လက်တွေ့ဆောင်ရွက်ဖို့တွန်းအားပေးပါတယ်။လူများစုကတို့ရဲ့ဘဝတွေကပြင်းစရာကောင်းပြီးနာကျင်နေကြတယ်လို့တွေးနေကြပါတယ်။တခါတလေမှာဘဝမှာဖြစ်လာတဲ့ပြဿနာတွေဆိုတာကဘဝကြီးကတင့်ကိုတချို့ကိစ္စတွေကိုလှုပ်ဆောင်သင့်နေပြီဆိုတဲ့သဘောမျိုးပြောပြနေတာဖြစ်ပါတယ်။အခက်အခဲတွေကတင့်ကိုတန်ဖိုးရှိတဲ့သင်ခန်းစာတွေသင်ကြားပေးနိုင်ပါတယ်။ဒါမှတူညီတဲ့အမားမျိုးကိုအနာဂတ်မှာထမ်းမလုံးမိမှာဖြစ်ပြီးတော့မှညံ့ညံ့ဆန်းဆန်းကိုပဲအောင်မြင်နိုင်မှာဖြစ်ပါတယ်။အခက်အခဲတွေကတကားချက်အသက်တွေကိုဖွင့်လှစ်ပေးနိုင်ပါတယ်။လမ်းကွဲမှုတစ်ခုဖြစ်ပြီးတဲ့နောက်မှာသင်ကပို့ပြီးတော့မှကောင်းမွန်တဲ့ relationship တစ်ခုကိုရှာဖွေနိုင်ပါတယ်။အလုပ်ပြုတ်ပြီးတဲ့နောက်မှာပို့ပြီးကောင်းမွန်တဲ့နောက်လိုတစ်ခုကိုရှာဖွေနိုင်ပါတယ်။သင်ရဲ့ဘဝမှာတကားတစ်ချက်ကပိတ်သွားပြီဆိုပေမဲ့ပူပြီးကောင်းမွန်တဲ့တကားချက်တွေကသင်အတွက်အမြဲတမ်းအဆင်သင့်ရှိနေတယ်ဆိုတော့ကိုပြောပြပေးနေတဲ့လူဝတ်အခွင့်အရေးတွေရှိနေပါတယ်။အခက်ခဲတွေကကိုကိုကိုယုံကြည်မှုနဲ့အတင်ကြီးလေးစားမှုကိုတိဆောက်ပေးပါတယ်။သင်ရဲ့ကြိုးစားအားထုတ်မှုတွေအားလုံးကိုစိုက်ထုတ်ပြီးတတ်သိရှိရှိနဲ့ပြဿနာတွေကိုရင်ဆိုင်မဲ့ဆိုရင်သင်ရပူပြီးတော့မှယုံကြည်မှုရှိလာပါလိမ့်မယ်။သင်အတွက်ကောင်းမွန်တဲ့လုပ်ရည်တွေမှာအသုံးပြုနိုင်မှုအောင်းစရာကောင်းလောက်အကောင်းမြင်စိတ်သဘောထားလေးတွေကိုရရှိလာပါလိမ့်မယ်။နံပါတ် 7 သင်ရဲ့စကားလုံးတွေကိုသတိထားပါသင်တောင်းဆိုကိုပြောနေတဲ့စကားလုံးတွေကသင်ရဲ့ကံကြမ္မာကိုတတ်မှတ်ပေးသွားပါလိမ့်မယ်။ကျွန်တော်တို့ရဲ့စကားလုံးတွေမှာမော့ဆွမ်းတွေရှိပါတယ်။ဒီစကားလုံးတွေကကျွန်တော်တို့ကိုတောက်ပါတဲ့အနာဂတ်ကိုပြီးဆောင်နိုင်ပါတယ်။ကျွန်တော်တို့ရဲ့စကားလုံးတွေကကျွန်တော်တို့ရဲ့ယုံကြည်မှုတွေကိုထိန်းသိမ်းပေးထားပြီးလက်တွေဖြစ်လာဖို့ကိုကူညီပေးပါတယ်။အတွေ့အကြုံစကားလုံးတွေယုံကြည်မှုတွေလှုပ်ဆောင်မှုတွေရှားလက်တွေစားတာတွေကလုပ်ငန်းစဉ်တစ်ခုဖြစ်ပါတယ်။ဥပမာပြောရရင်ထွန်ကသူ့ကိုယ်သူအကြောင်းပိုင်းမှာမတော်ဘူးလို့ထင်နေခဲ့တယ်။သူကဒီအတွေ့ကိုနေ့တိုင်းအကြိမ်ရေတန်းပေါင်းများစွာတွေးမိနေခဲ့တာ။ဒီလိုနဲ့ပဲထွန်ကသူ့ရဲ့အတွေ့အကြုံကိုအထောက်အပံ့ပြည့်စုံတဲ့စကားလုံးတွေကိုစတင်အသုံးပြုလာခဲ့တယ်။သူ့ကိုယ်သူကတငယ်ချင်းတွေကိုတူညီတဲ့အရာတွေကိုနေ့စဉ်ပြုလုပ်ပေးခဲ့တယ်။တတိပြင်းနဲ့ထွန်မြဲ့ဒီအရောင်းမိုက်မှာမအောင်မြင်သေးရကတော့ငါပူပြီးပြဿနာရှာနေမှာမဟုတ်ဘူးဆိုတဲ့ယုံကြည်မှုကခိုင်မာလာခဲ့တယ်။ဒါကြောင့်လဲဆိုတော့ထွန်ကသူ့ရဲ့အရောင်းမိုက်ဆွမ်းဆောင်ရေးမှာမယုံကြည်တာမဟုတ်ဘဲနဲ့ဒါနဲ့ပတ်သက်ပြီးလက်တွေ့လှုပ်ဆောင်မှုကအရန်ကိုအားနည်းလုံးနေတာကြောင့်ဖြစ်ပါတယ်။ဒါကြောင့်ရလက်ကတင်တော့ဖြစ်မလာခဲ့တာဖြစ်ပါတယ်။ဒါကြောင့်မလို့လက်တွေ့လှုပ်ဆောင်မှုအားနည်းခြင်းကစိုးရတဲ့ရလက်တွေကိုဖြစ်ပေါ်စေပါတယ်။လူသားမျိုးတွေမှာစကားလုံးတွေကအရေးအကြီးဆုံးပါပဲ။ကျွန်တော်တို့ကနေ့တိုင်းအစိုးရပဲပြောနေပြီးကောင်းမွန်တဲ့ရလဒ်တွေကိုရရှိဖို့မမျှော်လင့်ထားသင့်ပါဘူး။ Number 18 ပြောတင်လားမပြောတင်ဘူးလား။ကျွန်တော်တို့အများစုကဝေဝါးနေကြတာကကျွန်တော်တို့အကောင်ပြောပြရမယ်ဆိုတာကကိုကိုကိုအပေါ်လားတခြားလူတွေအပေါ်လားဆိုတာကိုမသေးခွဲကြပါဘူး။ဒီမိကွန်းအတွက်ဖြေကားတော့ဒီနေရာမှာသတ်မှတ်ထားချက်မရှိဘူးဆိုတာပါပဲ။ကျွန်တော်တို့အတွက်အကောင်ဆုံးဖြစ်မယ့်အရာကိုပဲလှုပ်ဆောင်သင့်ပါတယ်။ပထမဆုံးကကိုကိုကိုအရင်အကောင်ဘက်ကနေပြောပြပါ။သင်ကိုယ်သင်တက်ကတက်ကအကောင်ပြောလိုက်စီချင်းအဖြစ်ဒါကသင်ပေါ်ရဲ့တစိတပိုင်းအနေနဲ့ဖြစ်လာစေပါတယ်။သင်ရဲ့ရည်မှန်းချက်တွေကိုတခြားလူတွေကိုပြောမယ်မပြောဘူးဆိုတာကတော့ဖိအားခတ်တဲ့မိကုန်းတစ်ခုပါပဲ။သင်ရဲ့ရည်မှန်းချက်တွေကိုအစိုးမြင်တဲ့လူတွေနဲ့ဘယ်တော့မှမဆွေးနွေးပါနဲ့။တို့ကသင်နဲ့အပြညင်းခုန်ပြီးတော့သင်ဘယ်လိုကြာရှုံးမလဲဆိုတာကိုသင်ကိုပြောပြပါလိမ့်မယ်။တို့မှာကတို့ရဲ့အိမ်မက်တွေနဲ့ရည်မှန်းချက်တွေဆိုတာမရှိပါဘူး။ဒါကြောင့်တို့ကအခြားလူတွေအောင်မြင်မှာကိုလည်းမလိုလားပါဘူး။ကျွန်တော်တို့ကကျွန်တော်တို့ရဲ့ရည်မှန်းချက်တွေကိုအကောင်းမြင်စေအပြည့်အဝရှိတဲ့လူတွေဒါမှမဟုတ်
ကျွန်တော်တို့ရဲ့စူးစမ်းမှုတွေကိုအပြည့်အဝထောက်ပံ့ပေးမဲ့လူတွေဒီလိုမျိုးကျွန်တော်တို့အတွက်ဝမ်းသာပေးပြီးတော့မှအကူအညီပေးနိုင်မဲ့လူမျိုးတွေနဲ့သာမျှဝေသင့်ပါတယ်။အရေးကြီးဆုံးကတင့်ကိုပြန်ပြီးတော့မှအကျိုးရှိတဲ့အကြံဉာဏ်တွေပေးနိုင်ဖို့သူတို့ကအရေးကြီးရှိနေဖို့ပါပဲ။ဒီလိုလူမျိုးတွေနဲ့သာတင်ကရင်မှန်းချက်တွေကိုဆွေးနွေးတိုင်ပင်သင့်ပါတယ်။တကယ်လို့တင်ကစီးပွားရေးတစ်ခုကိုစတင်ခြင်းနဲ့ဆိုရင်စီးပွားရေးမလုပ်ဘူးသူတွေနဲ့ဆွေးနွေးနေလို့ဘာမှအကျိုးမရှိပါဘူး။ဒီလိုလူမျိုးတွေကတင့်ကိုစီးပွားရေးဘာကြောင့်မလုပ်သင့်ဘူးလဲဆိုပြီးတော့မှအချက်တွေအများကြီးစီတန်းလို့ပြောပါလိမ့်မယ်။သူတို့ကိုယ်တိုင်ကလည်းတခြားသောလူတွေအတွက်သူတို့တပွားလုံးအလုပ်လုပ်ပေးခဲ့တာဖြစ်ပါတယ်။သူတို့ရဲ့စကားပြောပြီးရင်တရားကိုကိုကိုတန်တရားတွေဖြစ်လာပြီးတော့မှဒီလိုမျိုးကိုသင်လို့လားမှမဟုတ်ပါဘူး။နံပါတ်19စကားလုံးတွေနဲ့ခန်းစားချက်တွေကျွန်တော်တို့ရဲ့ရင်မှန်းချက်တွေစီကိုဦးတည်နေတဲ့စကားလုံးတွေကိုပဲအသုံးပြုသင့်ပါတယ်။ဆိုင်းစီယာအန်တိုနီရောဘင်စ်ကသူ့ရဲ့ရောင်းအားကောင်းဆုံးဆောင်ထဲမှာသင်ရဲ့စိတ်ထဲကလူဘလူကြီးကိုလုံနိုးလိုက်ပါဆိုပြီးကျွန်တော်တို့ရဲ့စကားလုံးတွေကကျွန်တော်တို့ရဲ့ခန်းစားချက်တွေနဲ့ယုံကြည်ချက်တွေကိုဘလို့အကျိုးသက်ရောက်စေသလဲဆိုတဲ့အကြောင်းကိုအခန်းတခန်းစာရေးသားခဲ့ပါတယ်။ငါကပြက်စီးသွားပြီလို့ပြောချလိုက်မယ်အစားငါကိုအစာပြန်ပို့လိုက်တာပဲလို့သုံးလုံးလိုက်ပါ။ငါမောင်းတယ်လို့သုံးလုံးမဲ့အစာဒါကိုပပီးသဘောချတယ်ဆိုတဲ့အသုံးကိုပြောင်းသုံးနိုင်ပါလေ။ငါကဖြစ်ကိုဖြစ်ရမှာဆိုပြီးပြောမဲ့အစာငါကိုရက်တန့်လို့မရဘူးကွာလို့ပြောင်းသုံးလိုက်ပါ။ငါအစဉ်ပြေပါလေလို့ပြောမဲ့အစာငါတူးကြနေတယ်ဒါမှမဟုတ်အရန်ခံစားချက်ကောင်းတယ်လို့ပြောင်းသုံးနိုင်ပါလေ။ကျွန်တော်တို့ဘဝရဲ့ဆက်ဆက်ရေးငွေကြီးအလောက်ကရှင်သန်မှုဆိုတဲ့အကြောင်းတရား၄ခုမှာကျွန်တော်တို့ကတစ်ခုမဟုတ်တစ်ခုစကားလုံးတွေကိုပြောခဲ့ဘူးကြမှာပါ။ဒါတွေကိုလေ့လာကြည့်လိုက်ရအောင်။လူတွေကငါစီကပဲခွာစားနေကြတာပဲဆိုတဲ့အသုံးလုံးမျိုးကိုစက်ပြီးမသုံးပါနဲ့တော့။ဒီလိုစကားလုံးအသုံးလုံးတွေကိုစပ်ပြီးသုံးနေတဲ့ဖြင့်သင်စီကနေအမျက်ထုတ်သင်ကိုစိတ်ပြစီမဲ့ဒီလိုလူမျိုးတွေကပဲသင်စီကိုရောက်လာမှာပါ။ငွေချင်းနဲ့ပတ်သက်ပြီးတော့လည်းငါမှအခြေအနေအများကြီးပဲဆိုရင်စကားအသုံးလုံးမျိုးကိုစပ်ပြီးတော့မှမပြောပါနဲ့တော့။ဒီနေ့ချမ်းသာလေးတဲ့လူတွေကဆင်းရဲမွေးတင်မှုအကြောင်းကိုပြောပြီးတော့ချမ်းသာလာကြတာမဟုတ်ပါဘူး။ပြီးတော့လည်းငွေအတွက်မျက်ရည်တွေအများကြီးကြားခဲ့ရတဲ့လူတွေကလည်းဘယ်တော့မှငွေရှာနေမှာမဟုတ်ပါဘူး။အလောက်ကန်ခွင့်လမ်းမှာလည်းငါပဲကိုသွားမှန်းဘာလို့ရမယ်မှမသိတော့ဘူးလို့ဘယ်တော့မှမပြောပါနဲ့။သင်ရဲ့စကားလုံးတွေကသင်မှာအမြင်ကောဦးတည်ချက်ကောမရှိဘူးဆိုပြီးဖော်ပြနေပါလေ။ကျမ်းမာရေးပိုင်းမှာသင်ပြောလိုက်တဲ့စကားအပေါ်မှာသင်ရဲ့ခန္ဓာကိုယ်ကနားထောင်ပြီးတော့မှပြန်တုံ့ပြန်ပါတယ်။သင်ရဲ့ကျန်းမာရေးပြဿနာကိုခဏခဏပြောဆိုနေမယ်ဆိုရင်သင်ရတကယ်ကိုပဲနာကျင်မှုတွေကိုခံစားလာပြီးတော့ခန္ဓာကိုယ်မှာယောဂါတွေဖြစ်လာနိုင်ပါလေ။နေကောင်းလား။ဒီမေးခွန်းကသင်ကပုံစံ၃မျိုးနဲ့ပြန်ဖြေနိုင်ပါလေ။အဆိုးပဲဖြေပုံစံကမကောင်းဘူးဆိုးတယ်ပင်ပန်းနေတာပဲ။ဒီနေ့အခြေအနေမကောင်းဘူးမမေးနဲ့အဲ့ဒါမျိုးတွေပေါ့။ဒီလိုမျိုးပြန်ပြီးတော့မှတုံ့ပြန်နေတဲ့လူတွေကမကောင်းတဲ့စိတ်သဘောထားတွေရှိကြပြီးတော့တပါးသူကိုလည်းဆိုးမြင်စိတ်တွေဖြစ်စေပါလေ။ဒါမှလူတွေကတော့မဆိုးပါဘူးအဆင်ပြေပါတယ်။ဒီတဲ့တောင်ဆိုးသွားနိုင်တယ်ထုံးစံတိုင်းပဲဒီလိုပဲပေါ့ကွာရပါတယ်အဲ့လိုမျိုးတုံ့ပြန်ကြပါတယ်ဒါမှတုံ့ပြန်မှုပဲပေးတဲ့လူတွေကတော့ဒါမှစိတ်နေသဘောထားပဲရှိကြပြီးဒါမှရလက်တွေပဲရရှိကြပါတယ်အကောင်းမြင်တဲ့တုံ့ပြန်မှုတွေကအကောင်းဆုံးပဲအံ့ဩစရာပဲရှယ်ပဲအေးစေးပဲဒါတဲ့သားတာမရှိတော့ဘူးဒီထက်လည်းပိုမကောင်းနိုင်တော့ဘူးစတာတွေပေါ့သင်ကိုယ်သင်အကောင်းမြင်တဲ့တုံ့ပြန်မှုတွေနဲ့ပဲလွှမ်းခြုံထားတာကိုလိုချင်ပါလိမ့်မယ်အကောင်းဆုံးပဲပြီးတော့ရှယ်ပဲစသဖြင့်ဒီစကားလုံးတွေကိုအသုံးပြုတဲ့အခါမှာသင်ရဲ့ခန္ဓာကိုယ်ကလည်းဒီအတိုင်းပဲပြန်ပြီးတုံ့ပြန်ပါတယ်ဒီအကမှာသင်ရဲ့နေထားကလည်းကောင်းမွန်လာကြောင်းလူတွေကသင်ရဲ့ဆွေးရည်စီကိုဆွဲဆောင်မိလာကြပါတယ်။ Number 20 ဒါမှမဟုတ်သင်ကစိတ်ကံစားချက်ကောင်းနေလို့မကံစားရရင်ကိုတကားတလေမှလူတွေကခံစားချက်ကောင်းမရဘူးဆိုရင်အချိန်တွေရှိလာရင်ကိုဘယ်လိုလုပ်ရမလဲ။အစမပြေဘူးဆိုတဲ့အချို့သောအချိန်တွေမှာပြေပါတယ်လို့လိန်ညာပြီးမိတ်ဆွေတွေကိုမပြောချင်တာမျိုးတွေရှိပါတယ်။ဒီနေရာမှာဆိုင်ရီသူကမိန်းကလေးတစ်ယောက်ရဲ့ဥပမာနဲ့နိုင်ရှင်ပြထားပါတယ်။ဆိုင်ရီဆိုတဲ့ကောင်မလေးကအရန်ကိုပင်ပန်းနေတယ်လို့ယူဆထားပါတယ်။အဲဒီအချိန်မှာတယောက်ကအစင်ပြေရလားလို့မေးတာနဲ့သူကအရန်ပင်ပန်းနေတယ်ဆိုတဲ့အကြောင်းကိုပြောပြလိုက်ပါတယ်။အဲဒီအချိန်မှာပဲသူကပင်ပန်းနေပြီဆိုတဲ့အကြောင်းကိုသူ့ကိုယ်သူသတိပေးလိုက်သလိုဖြစ်သွားပါတယ်။ဒုတိယအနေနဲ့ဒီလိုပြောပြီးနောက်မှာသူကပို့ပြီးတော့တောင်မှပင်ပန်းလာပြီးသူ့ရဲ့တဏှိတာမှာအလုပ်အစင်ပြေတော့မှမဟုတ်ပါဘူး။ဒီလိုမျိုးပင်ပန်းနေတဲ့အချိန်မှာသူကဆယ်သန်းထိပေါက်တယ်လို့ကြားလိုက်ရရင်ရောဒီအခါကျတော့သူ့ရဲ့မိဘတွေမိတ်ဆွေတွေကပြေးလွှားပြီးတော့တောင်မှပြောပြမယ့်အပြင်ညဘက်တောင်မှအရန်ပြောပြီးအိပ်ပျော်နေမှမဟုတ်ပါဘူး။ဒါပေမဲ့လွန်ခဲ့တဲ့မိနစ်အနည်းငယ်ကသူကအရန်ပင်ပန်းနေတဲ့လူတစ်ယောက်ပါ။အခုသူကဘာဖြစ်သွားတာလဲ။ဒီနေရာမှာသူ့ရဲ့ပင်ပန်းနေရာလေးကိုအာရုံစိုက်မလားဒါမှမဟုတ်သူ့ရဲ့လုံနိုင်စွမ်းလေးကိုပဲပျော်မွေ့ပြီးတော့ခွန်အားပြည့်နဲ့စက်နေမလားဆိုပြီးရွေးချယ်စရာငကူဖြစ်သွားပါတယ်ကျွန်တော်တို့ကကိုကိုကိုငါပင်ပန်းနေပြီဆိုပြီးတော့မှပြောတဲ့အချိန်မျိုးမှသာပင်ပန်းကြပါတယ်ပြီးတော့ငါကအကောင်းဆုံးလို့ပြောလိုက်တာနဲ့အားရနေပြည်လာတယ်လို့ခံစားရပါတယ်နံပါတ်21အချောင်းပြချက်တွေပေးမနေပါနဲ့တော့လေဒီဟော်လန်ရဲ့ပြောကြားချက်အရပြဿနာတွေဆိုတာကကလေးတွေလိုပဲပြုစုလေကြီးထွားလာလိမ့်ပါပဲတဲ့ကျွန်တော်တို့ကကျွန်တော်တို့ရဲ့ပြဿနာတွေရဲ့ဝန်တွေအချောင်းပြချက်တွေကိုထမ်းထားတဲ့အခါခံစားချက်မကောင်းဘူးစိတ်တက်ကြရတယ်ခွန်အားမရှိဘူးလို့ခံစားရတယ်ဘသူကမှညှိတွားမှုတွေရဲ့နားမှာမနေချင်ပါဘူးမိသားစုနဲ့မိတ်ဆွေတွေနဲ့ဘဝအတွေ့အကြုံတွေမျှဝေတာကညှိတွားနေတာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့မှာကျန်းမာရေးပြဿနာတွေရှိနေတယ်ဆိုရင်လူတွေကဘာလို့ပေးကြမှာလဲဒီလိုအခြေအနေမျိုးမှာကျွန်တော်တို့သွားရမှာကဆရာဝန်တွေစီကိုပါမိတ်ဆွေတွေမိသားစုစီကိုမဟုတ်ပါဘူးနာကျင်မှုတွေမတတ်တာမှုတွေအကြောင်းကိုပြောဆိုလीပုံပြီးနာကျင်မှုတွေကိုပဲဆွဲဆောင်မိလीဖြစ်ပါတယ်တချို့သောလူတွေကယာတိဝုဒ္ဓအကြောင်းညှိတွားပြောဆိုကြရင်လည်းအခြေအနေများကြီးကိုပြုံးပြစ်တတ်ကြတယ်ကျွန်တော်တို့မထိန်ချုပ်နိုင်တဲ့အရာတွေကျွန်တော်တို့ရဲ့ဘဝကိုမထိခိုက်နေတဲ့အကြောင်းအရာတွေကကျွန်တော်တို့စကားလို့ပြောရတော့တဲ့အထိအရှိမပါပါဘူးအကြောင်းပြချက်တွေပေးနေတာကကျွန်တော်တို့ရဲ့ဘဝစိန်ခေါ်မှုတွေအတွက်ဖြည့်ရှင်းနေတယ်မဟုတ်ပါဘူး
ညီညွတ်မှုတွေကကျွန်တော်တို့ကိုပုံစံသုံးခုနဲ့ဆန့်ကျင်ပါတယ်ပထမဆုံးကဘသူကမှညီညွတ်တဲ့ညီညွတ်ကိုနားမထောင်ကြပါဘူးဒုတိယကသင်ရဲ့ညီညွတ်မှုကသင်ရဲ့နာကျင်မှုကိုပို့ပြီးတော့မှတိုးလာစေပါတယ်နောက်ဆုံးတတိယပုံစံကတော့ထိုင်ညီညွတ်လို့ဘာမှမပြီးဆုံးတော့ပါဘူးနံပါတ် 22 ကံတရားဆိုတာအလုံးလုံးကံသူတွေကိုပဲဦးစားပေးပါတယ်ဖေရားကမှသူ့အသူထားမဖြစ်ပါဘူးတစောတစ်ခုကိုရရှိဖို့အတွက်အလုံးလုံးမှရမယ်ဆိုတာကိုသဘောပေါက်သွားတဲ့အချိန်မှာအဲ့ဒီရာကိုကျွန်တော်တို့ရရှိပါတယ်လူတစ်ယောက်ကသူ့မျက်နှာကိုမှန်ထဲမှာမြင်နိုင်ပေမဲ့ဒီလူရဲ့တွင်းစိတ်ကဘလို့နေလဲဆိုတာကိုသူရဲ့တငယ်ချင်းအတိုင်းအဝန်းကိုကြည့်ချင်းအားဖြင့်ပြောနိုင်ပါတယ်။သင်ရဲ့အကြောက်တရားကိုရဲဝံ့စွာရင်ဆိုင်ပါ။တကယ်လို့သင်ကအောင်မြင်ချင်တယ်ဆိုရင်သင်ရဲ့လားလာကိုသိပြီးတော့သင်ရဲ့ရည်မှန်းချက်ကိုရအောင်သွားပါ။ဒီလိုသွားနေတဲ့လမ်းမှာလည်းအခက်အခဲတွေအတွက်အသင့်ပြင်ထားပါ။ကျွန်တော်လုံးဝမှကြောက်တဲ့အရာတွေကိုကျွန်တော်တို့ကလုံဆောင်သင့်ပါတယ်။မာရီကာရီကဘဝမှာဘယ်အရာကမှကြောက်ဖို့မလိုပါဘူး။နားလည်ဖို့ပဲလိုတာပါလို့ပြောဆိုထားပါတယ်။အကြောက်တရားဆိုတာကသင်ကိုထိခိုက်စေမဲ့ရုပ်ပိုင်းဆိုင်ရာတရားတွေကိုဆိုလိုတာမဟုတ်ပါဘူး။စိန်ကောင်မှုတွေကိုလှုပ်ဆောင်ခြင်းဆိုတာကသင်နဲ့သင်ရဲ့တွေ့တတ်မှုနှုံးကြားကအရာတွေကိုလှုပ်ဆောင်ခြင်းပဲဖြစ်ပါတယ်။သင်လောကမှာကြောက်တဲ့အရာတွေကသင်ရဲ့ဘဝမှာတွေ့တတ်မှုအတွက်လိုအပ်တဲ့အရာတွေပဲဖြစ်ပါတယ်။တချို့သောအကြောက်တရားတွေကတော့လူကြားထဲမှာစကားပြောဆိုရတာ၊တင်ပြတင်ဆက်ရတာ၊သင်ရဲ့အကြံဉာဏ်ကိုညှိပယ်ခံရတာ၊ညှင်းဆုပ်ခံရတာ၊အလုပ်ပြောင်းတာ၊စီးပွားရေးတစ်ခုစတင်တာ၊သင်ရဲ့မန်နေဂျာသို့မဟုတ်အထက်လူကြီးကိုသတင်းစိုးပြောပြရတာ၊ကြာရှုံးမကိုကြောက်လန့်တာ၊အဲ့ဒါတွေပဲဖြစ်ပါတယ်။အကြောက်တရားကိုဖုံးကွယ်နေလို့ဘယ်နေရာကမှသင်မရောက်ပါဘူး။မေဂန်ရဲ့အဆိုအရချမ်းသာကြွယ်ဝမှုကိုဆုံးရှုံးလိုက်ရတဲ့လူကအတော်များများဆုံးရှုံးလိုက်ရပေမဲ့မိတ်ဆွေကောင်းတွေကိုဆုံးရှုံးလိုက်ရတဲ့လူကပို့ပြီးတော့မှဆုံးရှုံးမှုပူကြီးမှပါတယ်တဲ့ဒါပေမဲ့လောကရဲ့တတိကိုဆုံးရှုံးလိုက်ရတဲ့လူကအရာအလုံးကိုဆုံးရှုံးလိုက်ရတယ်လို့ပါပဲတဲ့ဒီအတွက်တစ်ခုတည်းသောဖြစ်ရှင်းဤကတော့အကြောက်တရားနဲ့စိတ်မတည်ငြိမ်မှုကိုဖယ်ရှားပစ်ပြီးဒီအခြေအနေတွေကိုရင်ဆိုင်ပစ်လိုက်ဖို့ပါဒီအတိုင်းကိုဝေရောက်ပြီးတော့လိုက်ပြီးဆင်နွှဲလိုက်ရုံနဲ့ကျွန်တော်တို့ကတဝက်လောက်ကအနိုင်ရပြီးဖြစ်ပါတယ်ကြောက်တယ်ဆိုတာကမာယွင်းနေတာတော့မဟုတ်ပါဘူးဒါပေမဲ့အောင်မြင်တဲ့လူတွေကသူတို့ရဲ့အကြောက်တရားတွေကိုရင်ဆိုင်ကြော်ပြတ်ပြီးတော့ရှေ့ဆက်လျှောက်ပါတယ်ဒါကလွယ်ကူနေတာတော့မဟုတ်ပေမဲ့ကျော်လွှားသွားနေတဲ့ခါကျရင်ကအရန်ကိုခံစားလို့ကောင်းပါလေ။နံပါတ် 23 လောက်တာလှုပ်ချလိုက်ပြီးရှုံးခံလိုက်ပါ။ချာရှုံးနေဆိုတာနောက်တစ်ချိန်တိကျပြန်စနိုင်မှုအခွင့်ရေးပါပဲ။ချာချင်းရဲ့စကားတွေထဲမှာအောင်မြင်မှုဆိုတာဆေးရတက်တဲ့ဆိုတာနဲ့ရှုံးနေမှုတွေများစွာကိုကြော်ဖြတ်လာခြင်းပဲဖြစ်ပါတယ်။အောင်မြင်နေတဲ့လူတွေကရှုံးနေခြင်းတွေတောက်လျှောက်ကြုံတွေ့ခဲ့ရင်တော့မှရှေ့ဆက်ဖို့အတွက်သင်ယူနိုင်ကြပါတယ်။သူတို့ရဲ့ရှုံးနေမှုတွေကိုတော့ခြေနဲ့နေတာမဟုတ်ပေမဲ့ဒီထဲကနေများစွာသင်ယူနိုင်ကြပါတယ်။ဘယ်လိုရည်ချင်းမျိုးမှမစိုးကြွညင်မှုရှိဖို့အတွက်အချိန်တွေခွန်အားတွေစိတ်အလိုရှိမှုတွေနဲ့မမိတ်မတုံလောက်ဆောင်မှုကအရေးကြီးပါတယ်။အချိန်မောက်33ကလောက်ပဲချခံပြရတဲ့နောက်မှာတော့ Jack Canfield နဲ့ Mark Victor တို့ကသူတို့ရဲ့စာအုပ် Chicken Soup for the Soul နှလုံးသားအတွက်အာဟာရဆိုတဲ့စာအုပ်ကိုထုတ်ဝေပေးဖို့ထုတ်ဝေသူရှာတွေ့ခဲ့ပါတယ်။အချိန်မောက်များစွာပဲချခံရတဲ့ကြားထဲကမှသူတို့ကရှေ့ဆက်လျှောက်ဖို့အတွက်အသင်ယူနိုင်ခဲ့ပါတယ်။သူတို့ရဲ့ဒီလိုစိတ်သဘောထားကသူတို့ကိုတန်ပေါင်းများစွာသောပတ်စံရဲ့ပိုင်ရှင်ကြီးဖြစ်လာစေပါတယ်။အောင်မြင်မှုဆိုတာကသင်ရက်တက်လိုက်တာနဲ့မဖြစ်နိုင်တော့ပါဘူး။ရက်တက်လိုက်မယ်တော်လိုက်တော့မယ်ဆိုတာကနောက်ဆုံးသောအဆင့်ဖြစ်ပါတယ်။အောင်မြင်မှုအတွက် formula တစ်ခုကိုThomas Watson ကပြရခဲ့ပါတယ်အဲ့ဒါကတော့သင်ရဲ့ကြာရှုံးမှုစံချိန်ကိုနှစ်ဆအမြင့်တင်လိုက်ပါဆိုတာပါပဲနံပါတ် 24 ရှားတဲ့တွေကိုဖြစ်ပေါ်စေတဲ့ကွန်ရက်တစ်ခုကိုဖန်တီးပါသင်ကတခြားသူကိုသူတို့လိုချင်တာရအောင်ကူညီပေးလိုက်တာနဲ့သင်ကလည်းလိုချင်တဲ့ဆန္ဒကိုရရှိမှာပဲဖြစ်ပါတယ်ကွန်ရက်ဖန်တီးခြင်းဆိုတာကသင်ရဲ့ခွန်အားတွေကိုမြင့်တင်ပေးမဲ့နည်းလမ်းတစ်မျိုးဖြစ်ပြီးတော့မှဒီကနေသင်ရဲ့အောင်မြင်မှုစီရအောင်အရှင်ယုံကိုတိုးမြင့်ပေးပါတယ်ကျွန်တော်တို့မှာခိုင်မာတဲ့ boundless system မှုတွေရှိတဲ့အချိန်ကြရင်ကျွန်တော်တို့မှာအောင်မြင်မှုအတွက်အခွင့်အရေးတွေပိုများပါတယ်အောင်မြင်မှုအတွက်အရာအလုံးကိုကျွန်တော်တို့ကိုယ်တိုင်လိုက်လုံနေလို့မရပါဘူးဒီဘက်တစ်ခုမှာတိဆောက်ထားတဲ့ကွန်ရက်တစ်ခုကတဲ့ကိုအများကြီးကူညီပေးနိုင်ပါတယ်။ဥပမာဖောက်တဲ့အစ်တွေကိုခေါ်ယူပေးတာ၊လုပ်ငန်းတစ်ခုကိုဦးတည်ဦးဆောင်စေတာ၊ဝန်ထမ်းတွေအတွက်လောက်ကန်အခွင့်အရေးတွေပေါ်လာစေတာ၊အရေးကြီးတဲ့ယာရုနေရာအတွက်တင့်တော်မှန်ကန်တဲ့လူကိုခန့်အပ်စေတာ၊တိကျမှန်ကန်တဲ့သတင်းချက်လက်တွေနဲ့အရင်းမြစ်တွေကိုရှာဖွေတာ၊ပြဿနာတွေကိုဖြေရှင်းတာအစရှိသဖြင့်ပေါ့။ကွန်ရက်တစ်ခုကလူမှုပေါင်းတဲ့ဆက်ဆံရေးကိုမြင့်တက်စေတာ၊ကွဲပြားခြားတဲ့လူမျိုးစုရည်ကြည်မှုတွေနဲ့အတွေ့အမြင်စီကလူတွေနဲ့လည်းတွေ့ဆုံစေတာ၊တင့်ရဲ့စိတ်ဝိညာဉ်ကိုမြင့်တက်လာစေတာ၊စသဖြင့်လူတယောက်ချင်းစီရဲ့အပေါ်မှာလည်းအရေးချင်းတွေရှိလာစေဖို့ကူညီပေးဆွမ်းနိုင်မှုရှိပါတယ်။နံပါတ် 25 စိတ်နေသဘောထားနဲ့လက်တွေ့လှုပ်ဆောင်မှုစိတ်နေသဘောထားဆိုတာကကိုယ့်ရဲ့တစ်ခုမှအယံကူမှအရေးပါပါတယ်။တပားသူတွေကိုလည်းကိုယ်ကပြန်ပြီးဆောင်ရွက်ပေးနိုင်မှုကအယံကူမှအရေးကြီးပါတယ်။လူတွေနဲ့ပုံမှန်ဆက်သွယ်ပြောဆိုမှုရှိပါစေ။တကယ်လို့ဒီလိုဆက်သွယ်မှုကနေစီးပွားရေးတစ်ခုဖြစ်လာခဲ့ရင်လည်းကောင်းသလိုမဖြစ်ခဲ့ရင်လည်းမကောင်းတာမရှိပါဘူး။နေ့စဉ်လူအသစ်တွေနဲ့တွေ့ဆုံရဖို့အခွင့်အရေးကိုအမြဲတစေရှာဖွေပါ။လူသားအလုံးကိုအရေးကြီးတဲ့လူတွေအနေနဲ့ဆက်ဆံပါဆက်ချိတ်ထားပါ။တကယ်လို့သင်ကတရားနဲ့တနည်းအားမှတွေ့ခဲ့မယ်ဆိုရင်သိမကြခင်နောက်ပိုင်းမှာစာတို့လေးတစ်စောင်ပြပြပို့ထားဖို့မမေ့ပါနဲ့။ကိုရရတခုပြလာဖို့အတွက်ကအချိန်ယူရပါတယ်။ဒါပေမဲ့သင်ရဲ့ဘိုင်းမှာလည်းသင်ကထူးချွန်နေဖို့လိုအပ်ပါတယ်။အဆမပြတ်သင်ယူလေးလာနေမှုနဲ့တိုးမြင့်နေမှုကသင်ကိုထူးချွန်တဲ့ရလဒ်တွေပြီးဆောင်နိုင်ပါတယ်။နံပါတ် 26 သင်ရဲ့စိတ်သဘောထားတွေကိုပြောင်းလဲလိုက်ရုံနဲ့သင်ရဲ့ဘဝကြီးကိုပြောင်းလဲပြစ်နိုင်ပါတယ်။ကျွန်တော်တို့ရဲ့စိတ်သဘောထားတွေကိုပြောင်းလဲပြစ်လိုက်တဲ့အခါမှာသင်ကစွမ်းရည်တွေမြင့်လာပြီးတော့ဒါမှထပ်ပူပြီးထူးခြားတဲ့ရလဒ်တွေကိုတွေ့မြင်လာပါလိမ့်မယ်။သင်ရဲ့ဘဝကိုထိန်းချုပ်ထားပါ။သင်ရဲ့အိမ်မက်တွေတပူပြီးများတာတွေကိုရနိုင်ဖို့အတွက်သင်မှာလားလာများကြီးရှိပါတယ်။ဒီလားလာလေးထွက်လာနိုင်မှုအတွက်ကသင်ရဲ့စိတ်နေသဘောထားကအဓိကတော့ချက်ဖြစ်ပါတယ်စိတ်နေသဘောထားကိုပြောင်းလဲပြစ်လိုက်ခြင်းကသင်ရဲ့ဘဝလေးကိုအံ့ဖွယ်ရာတွေဆောင်ယူလာပေးနိုင်ပါတယ်
စိတ်နေသဘောထားဆိုတာကအချက်လက်တွေအတိတ်ပညာရေးငွေကြေးအခြေအနေအကျိုးအကြောင်းတွေကြာရှုံးမှုတွေနဲ့အောင်မြင်မှုတွေစတာတွေအားလုံးထပ်ပို့ပြီးအရေးကြီးပါတယ်ကျွန်တော်တို့ရဲ့အထိတ်ကိုပြောင်းလဲပြစ်လိုက်လို့မရပါဘူးဒါပေမဲ့လူတွေကဘယ်လိုပြုမူလာမလဲဆိုတာကိုတော့ကျွန်တော်တို့ကပြောင်းလဲနိုင်ပါတယ်ကျွန်တော်တို့ကြိုးစားဆောင်ရွက်ဖို့လိုတာကတခုတည်းပါပဲအဲ့ဒါကတော့ကျွန်တော်တို့ရဲ့စိတ်နေသဘောထားပါဘဝဆိုတာကကျွန်တော်တို့မှာလာဖြစ်တဲ့ပြည့်ပြည့်တွေက၁၀၀ရာခိုင်နှုန်းနဲ့သာရှိပြီးတော့မှကျွန်တော်တို့ကဘယ်လိုပြန်ပြီးတုံ့ပြန်သလဲဆိုတာက90ရာခိုင်နှုန်းရှိပါတယ်။တင်းရဲ့အိမ်မက်တွေကိုဖြည့်ဆည်းနိုင်ဖို့တတ်သိရှိပါ။ပြီးတော့တင်းရဲ့စိတ်နေသဘောထားကအရာရာပဲဆိုတော့ကိုဘယ်တော့မှမမေ့ပါနဲ့။ဂျေဆုများကြီးတင်ပါတယ်မိတ်ဆွေတို့။ဒီဗီဒီယိုလေးကိုနှစ်သက်လိုက်မယ်လို့လည်းမျှော်လင့်ပါတယ်။ပြောပြခဲ့တဲ့အချက်တွေအားလုံးကိုလည်းတင်းရဲ့ဘဝထဲမှာလက်တွေ့အသုံးချနိုင်လိမ့်မယ်လို့ယုံကြည်ပါတယ်။ဒီဗီဒီယိုလေးကိုကြည့်နေတဲ့တည်းဆိုရင် Like and Subscribe လုပ်သွားပေးခဲ့ပါဦးခင်ဗျ။နောက်လာမယ့်ဗီဒီယိုတွေကိုကြည့်ရှုနိုင်မှုအတွက်လည်းခေါင်းစားလေးကိုနှိပ်ပေးခဲ့ပါဦး။ပိုကောင်းတဲ့ဗီဒီယိုနဲ့တက်ပြီးတော့မှတွေ့ဆုံကြတာပေါ့ဗျာ။ဂျေဆုများကြီးတင်ပါတယ်။